မဲမင်္ဂလာပါရှင်ဒီလူငယ်စုဦးတီထွင်လုပ်ငန်းရှင်တွေကမြန်မာနိုင်ငံအတွက်အများကြီးရေးပါပါတယ်အထအပြင်ပေါ်တော့လူငယ်စုဦးတီထွင်နေမဟုတ်ပဲနေဒီဤပညာကိုအခြေပြုတဲ့လူငယ်စုဦးတီထွင်နေကကျွန်တော်မြန်မာနိုင်ငံစီးပွားရေးတိုးတက်ဖို့အတွက်အခုလို Industrial 4.0 ဆိုတဲ့ Industrial Revolution ခေတ်ကြီးမှာပို့ပြီးတော့တောင်ရေးပါပါသေးတယ်ကျွန်တော်မြန်မာနိုင်ငံမှာဆိုရင်လိုအပ်နေတဲ့လိုအပ်ချက်တွေ market gap တွေအများကြီးရှိပါတယ်ဥပမာကျန်းမာရေးနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ဒီပညာရေးနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ကျွန်တော်တို့ဟိုနိုင်ငံတကာနဲ့အဆင့်မီကိုအများကြီးကြိုးစားအောင်ပဲပေါ့နော်ဒီလိုခေတ်ကြီးမှာဒီနည်းပညာကိုအခြေပြုတဲ့စုံတီထွင်လုပ်ငန်းရှင်တွေဟာဆိုရင်ကျွန်တော်တို့အတွက်တန်ဖိုးမဖြတ်နိုင်တဲ့အတွက်ကြောင့်ဒီလိုလူငယ်တွေမြင်များပေါ်ထွက်လာဖို့အတွက်ကျွန်တော်တို့ဒီ MYDDB program အနေမှာအထောက်အကူပြုပြီးတော့ training ပေးသွားမှာဖြစ်ပါတယ်ရှင်ကျွန်တော်တို့လူငယ်တွေဖြစ်တဲ့အတိုင်းပဲတကယ်တမ်းအရန်ဟို creative ဖြစ်တဲ့ idea တွေရှိမယ်ပေါ့နော်တော့ဒီ idea ကနေဟိုလုပ်ငန်းတစ်ခုစမယ်ဆိုရင် idea stage ကနေတကယ်တမ်း startup stageဒီ idea ကနေပြီးမှတကယ်တမ်းဟို validate ဖြစ်တဲ့ product တစ်ခုထွက်လာဖို့ဆိုတာအခက်အခဲအများကြီးကြုံရအောင်ပါပါဆိုတော့ဒီလိုအခက်အခဲတွေကိုလူငယ်တွေအနေနဲ့ကိုတင်းနေတယ်ဖြေရှင်းမနေဘဲနဲ့ခုလိုဒီဟိုပါပေါ့နိုင်ငံတကာအဆင့်မီနိုင်ငံတော်အဆင့်ရှိတဲ့ program ကြီးမှာဝင်ရောက်ပါဝင်ရှင်ပြိုင်ချင်းအဖြစ်ကျွန်တော်တို့ program ကနေစီးပွားရေးပညာရှင်တွေစီးပွားရေးလုပ်ငန်းရှင်တွေရနေပြီးမှတကယ်တမ်းသူတို့ရဲ့အတွေ့အကြုံတွေကိုသင်ကြားပေးမယ်နောက်ပြီးတော့ sharing လုပ်ပေးမယ်ဆိုတော့ဒီလိုလူတွေနဲ့ထိတွေ့ခွင့် exposure ရခွင့်ဟာဆိုရင်လည်းအများကြီးတန်ဖိုးရှိပါတယ်ဒါအပြင်ဒီ program မှာပါတဲ့အတိုင်းပဲကိုယ့်ရဲ့ training ရှိပါတယ်အဲ့ဒီမှာဆိုရင်ဒီလုပ်ငန်းတစ်ခုစဖို့အတွက်အဓိကကျတဲ့ပညာရက်တွေပေါ့နော်ဥပမာ marketing တို့ finance တို့အများကြီးပါပါတယ်အဲ့ဒီမှာဆိုရင်ကျွန်တော်ကတော့ finance သင်တန်းကျောင်းရဲ့ဟိုဆရာမဖြစ်တဲ့အတိုင်းပဲ finance ပိုင်းနည်းနည်းပြောရမယ်ဆိုရင်တော့ startup တွေအတွက် finance ကအများကြီးရေးပါပါတယ်ဥပမာဒီဟို project feasibility ပေါ့ဒီ project တခု feasible ဖြစ်မဖြစ်တွက်တဲ့ချက်တဲ့နည်းပညာတွေနောက်ပြီးတော့ကိုယ့်ရဲ့ဒီ product ကို pricing ဘယ်လိုလုပ်မလဲဆိုတာတွေ cost ကိုဘယ်လို short ချမလဲဆိုတာတွေဒီလိုပညာတွေကအစလုပ်ငန်းတခုစဖို့ဆိုရင်ရေးကြီးပါတယ်ဆိုတော့ဒါမျိုးလေးတွေကိုလည်း training ပေးသွားမယ်ဒီ program ဟာရေးပါပါတယ်နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့ coaching ပေါ့နော်ဒီ6 လ coaching ကို canal hub မှာလည်းလုပ်ပေးမယ်ပေါ့ဆိုတော့ဒီလိုဒီ coaching ကလည်း startup လုပ်ငန်းရှင်တွေအတွက်အများကြီးရေးပါပါတယ်လူငယ်လုပ်ငန်းရှင်တွေဟာဆိုရင်ကျမတို့ဒီ program ကိုပါဝင်ခြင်းအဖြစ်ဒီလိုတန်ဖိုးမဖြတ်နိုင်တဲ့ training တွေခုနပြောတဲ့ network တွေဒီစီးပွားရေးလုပ်ငန်းရှင်တွေနဲ့ထိတွေ့ခွင့်တွေရရှိမှာဖြစ်ပါတယ်နောက်ဆုံးတစ်ချက်ကတော့ဘာလဲဆိုရင်ကျမတို့ဒီ pitching တွေလုပ်ရမယ်ပေါ့နော် pitching experience ဟာဆိုရင် startup လုပ်ငန်းရှင်တွေအတွက်တကယ်လို့တန်ဖိုးမဖြတ်နိုင်ပါဘူး pitching လုပ်တက်ခြင်းအဖြစ်ကျမတို့ဟာဆိုရင် investor တွေကိုလည်း pitch လုပ်နိုင်တယ်လို့ကျမတို့ကို market ကိုလည်း pitch လုပ်နိုင်တယ်ပေါ့အဲ့တော့ဒီ pitching concept တစ်ခုကိုရသွားမယ်ဆိုရင်လုပ်ငန်းတစ်ခုကအများကြီး ready ဖြစ်သွားမှာအဲ့တော့ pitching ကို ready ဖြစ်လာစရာလိုလားဆိုရင်ကျွန်မကတော့ကြံရံပြုချင်ပါတယ်အဲ့တော့အဲ့လိုကြောက်စရာမလိုဘူးကျွန်တော်တို့ program ကို launch join လိုက်ခြင်းအဖြစ်ဒီ pitching ဘယ်လိုလုပ်မလဲဘာတွေလိုအပ်လဲဆိုတာကိုလည်းသင်ကြားပေးသွားမှာပါ idea stage ကနေလက်တွေ့ validate ဖြစ်အောင်လုပ်တဲ့အချက်မှာကျွန်တော်တို့ဒီ judge တွေအနေနဲ့ဘာတွေကြည့်လဲဆိုရင်နှစ်ပိုင်းခွဲပြီးကြည့်ပါတယ်တစ်ပိုင်းကတော့ဒီလုပ်ငန်းရှင်တွေဦးဆောင်နေတဲ့ entrepreneur တွေကိုကျမတို့ဝေဖန်ပိုင်းစားသုံးသပ်ပါတယ်နောက်တစ်ခုကတော့ business ပါအဲ့တော့အဲ့ဒီနှစ်ပိုင်းမှာဆိုပထမပိုင်းဖြစ်တဲ့ entrepreneur ကိုဘာတွေကြည့်လဲပေါ့ဆိုတော့သူတို့တွေဒီသူတို့ရဲ့ product အပေါ်မှာဘယ်လောက်ထိ passionate ဖြစ်တယ်နော်သူတို့ရဲ့လုပ်ငန်းအပေါ်မှာဘယ်လောက်ထိ committed ဖြစ်တယ်ပေါ့ဒီလုပ်ငန်းကိုဘယ်လောက်စိတ်ဝင်စားတယ်ဆိုတော့အပေါ်မှာမူတည်ပြီးတော့ကျမတို့ဟိုဆုံးဖြတ်ပါတယ်နောက်တစ်ချက်ဒီလုပ်ငန်းရှင်တွေအနေနဲ့ဦးဆောင်နေတဲ့သူတွေအနေနဲ့ team work ဘယ်လောက်ထိအကောင်လည်းပေါ့တယောက်တည်းဟိုတူတည်းအစွမ်းပြလို့မရပါဘူး team work နဲ့ဘယ်လိုပုံစံမျိုးအလုပ်လုပ်နိုင်လဲဆိုတော့အနေထားလေးတွေကိုလည်းကျမတို့ကြည့်ပါတယ်နောက်တစ်ခုကတော့ strategy ပါဒီဥဆောင်နေတဲ့သူတွေဟာအပြောပဲရှိတာလားတကယ်တမ်း new view ဟာကြာကြာနဲ့ကိုယ့်ရဲ့ idea ကို implement လုပ်နိုင်လားဆိုတဲ့ဟာမျိုးတွေလည်းကျမတို့စဉ်းစားသုံးသပ်ပါတယ်အဲ့တော့ entrepreneur ကိုအချက်သုံးချက်နဲ့စဉ်းစားရပေါ့နော်နောက်တစ်ခုကတော့ business ပါအဲ့တော့ဒီ business ဒီ idea အစ်စ်မှာပဲရှိသေးသည်တန်းအောင် viable product ထွက်နိုင်လားထွက်အောင်လုပ်နိုင်မလားဆိုတော့ဒီ minimum viable product တခုတော့ရှိရမယ်ပေါ့ market ထဲရောက်ဖို့အတွက်ကိုဒါပထမအဆင့်မှာဒုတိယအဆင့်အနေနဲ့ကတော့ဒါဒီ stage မှာရက်မနေပဲねဘယ်လောက်ထိ scalable ဖြစ်လဲပေါ့အဲ့တော့ product တခုဟာ size သေးသေးနဲ့ပဲရှိနေလို့မရပါဘူး future မှာဘယ်လောက်ထိကြီးထွားနိုင်လဲဆိုတဲ့အနေထားကိုလည်းကျမတို့ကစဉ်းစားသုံးသပ်ပါတယ်ဆိုတော့ဒီနှစ်ချက်ပေါ်မူတည်ပြီးတော့ကိုယ့်ရဲ့product ဒီကိုယ့်ရဲ့ business ဒီ competitive ဖြစ်နိုင်မဖြစ်နိုင်ပေါ့เนาะဒီပိုင်းလေးတွေကိုကျွန်တော်တို့ကကြည့်ပြီးတော့လက်ရှိအနေအထားတစ်ခုတည်းမဟုတ်ဘဲね future focus ကိုပါထည့်စဉ်းစားပြီးတော့ကျွန်တော်တို့ judge တွေကအမှတ်ပေးပါတယ်ရှင့်ကျွန်မကိုယ်တိုင်လည်းဟို startup လုပ်ခဲ့တာပါလုပ်ငန်းတစ်ခုစတင်တည်ထောင်နေဆိုတာအခက်အခဲတွေအများကြီးရှိပါတယ်အ
အလိုမျိုးပဲအခုလို idea stage ကနေ startup လဲလောက်ရတယ်ပြိုင်ပွဲလဲဝင်ရအနေထားဆိုတာအများကြီးအခက်အခဲရှိမှာပါဆိုတော့ပြိုင်ပွဲမှာစုရသွားသည်ဖြစ်စေစုမရသွားသည်ဖြစ်စေတက်ချက်ကဘာဖြစ်သွားမလဲဆိုရင်ဝင်ရောက်ရှင်ပြိုင်လိုက်တဲ့ဟိုဟာပေါ့ဝင်ရောက်ရှင်ပြိုင်ခြင်းအားဖြင့်ခုနကပြောတဲ့ကျမတို့ပြောတဲ့ training တွေ exposure ရတာတွေနောက်ပြီးတော့ဒီ pitching experience တွေဒါတွေကရသွားပြီးသားဖြစ်မယ်နောက်ဒုတိယချက်ကဘာဖြစ်မလဲဆိုတော့ကိုကိုကိုယုံကြည်ချက်ပေါ့ confident ပေါ့နော်အဲ့တော့ပထမခြေလှမ်းဖြစ်တဲ့ idea ကနေဒီဟို implementation stage ရဲ့ first step ဖြစ်တဲ့ဒီ program မှာဝင်ရောက်ရှင်ပြိုင်လိုက်ခြင်းအားဖြင့်ယုံကြည်ချက်တခုတော့ရသွားပါမယ်ကျမတို့ဒီလူငယ်တွေအတွက်ကတော့ကြာရှုံးသည်ဖြစ်စေအောင်မြင်သည်ဖြစ်စေလုံးဝစိတ်တက်မကြပဲနဲ့ဒီ program ကြီးကိုယုံကြည်ချက်ရှိရှိနဲ့ဝင်ရောက်ပါဝင်ဖို့ကျမတို့ဖိတ်ခေါ်ချင်ပါတယ်ရှင့်ဒီလို program လေးဟာဆိုရင်ဟိုတကယ်တမ်းကလေဟိုခက်ခဲတွေလည်းအများကြီးရှိရဲဆိုပေမဲ့ပျော်ဖို့လည်းကောင်းပါတယ်ဟိုပါဝင်ရှင်ပြိုင်တဲ့လူငယ် network လည်းရမယ်နောက်စီးပွားရေးလူငယ်ရှင်တွေလည်းတွေ့ရမယ်နောက်ကျမတို့ဒီတန်းတန်းဆရာတွေကိုယ်တိုင်အနေနဲ့လည်း judge တွေအနေနဲ့လည်းရှိရဲပြင် training တွေမှာလည်းရှိနေမယ်ပေါ့နော်ဆိုတော့ဟိုခက်ခဲတွေရှိပေမဲ့တစ်ဖက်မှာလည်းဒီလုပ်ငန်းစတဲ့အချိန်မှာဒီလိုဝင်ွေးထွေးတဲ့ဒီကိုယ့်ရဲ့ senior တွေကကြိုးစားနေမှာဖြစ်တဲ့အတွက်ဒီ program လေးကိုဟိုကြိုးစားအားထုတ်ပြီးရှင်ပြိုင်မှာနောက်တစ်ခုကတော့ပျော်ပျော်ရွှင်ရွှင်နဲ့ပါဝင်ဆင်နွှဲဖို့လည်းတိုက်တွန်းချင်ပါတယ်ရှင့်အားလုံးပဲကျေးဇူးတင်ပါတယ်